ကျမတို့မိသားစုပေးတဲ့များရှင်ကျမတို့မြန်မာလူမျိုးတွေဟာအင်ကုန်ဧည့်သည်လာမယ်ဆိုရင်ယူနီချန်ဝိုင်းနဲ့လက်ဖက်ပွဲလေးနဲ့အခန့်ကြိုးစိုးလေးရှိကြပါတယ်အခုတစ်ခေါက်ကျမတို့ပြပေးတော့အစီအစဉ်ကနေဒီလက်ဖက်ပွဲမှာတွဲဖက်စားတောက်ရတဲ့ဒီပဲကြော်လုပ်ငန်းလေးရဲ့အကြောင်းကိုပရိသတ်တွေကိုတင်ဆက်ပေးကြပါတယ်ရှင် ရှင်နေရတော့အစပထမဆုံးပဲဟိုရေစိမ့်နေဟိုညနေ၃နာရီလောက်စိမ့်လိုက်တာပေါ့နော် ရေးစိမ့်ပြီးတော့မနေ့ကြီးမနေ့ကလင်းကြတော့ဒီသူတို့ချက်သမားတွေကလင်းနာရီလောက်ကိုပဲကျွတ်လာကြတယ်အဲ့ခါကျတော့ချိန်ပေးလိုက်သူတို့ပဲချွတ်ရပြီဆိုမှကန်နဲ့ထည့်ပြီးတော့စီထဲကိုထည့်ကြတယ်အဲ့လိုဒီတောင်းနဲ့ပဲသူတို့ချိန်ပေးတာပေါ့ဒီတောင်းနဲ့ပဲချိန်ပေးတာအော်ပြီးတောင်းနဲ့ပဲချိန်ပေးတာတယောက်ဘယ်လိုလို့ရှိရင်ဘယ်နှစ်ပြီလောက်ပေးရတယ်သူတို့တယောက်ကသူကဝါလောက်ရယ်ဒါ
ားတဲ့ပဲတွေပွားလာပြီဆိုလို့ရှိရင်တော့ဒီမှာပဲထွက်တဲ့အလုတ်သမားတွေကနေပြီးတော့သူတို့တက်နိုင်တဲ့ချွတ်နိုင်တဲ့ပမာဏကိုပဲသူတို့ယူပြီးတော့ကြတော့ဒီဖိုထဲမှာသွားပြီးတော့ပဲထွက်ကြမှာပဲဖြစ်ပါတယ်အခုဆက်လက်ပြီးတော့ကျမတို့ပဲထွက်တဲ့နေရာလေးကိုသွားကြရအောင်ပါရှင်တပီယို5ချက်တပီယို5ချက်ကနေပြီးတော့အခုဆိုလို့ရှိရင်ခစ်တရားပြောင်းလာတဲ့အခါကျတော့တပီယို120 120ဖြစ်သွားပြီဟုတ်ပါပြီဒါဆိုလို့ရှိရင်သူတို့တွေလည်းမိသားစုစောင့်ဝတ်နေတယ်လေအဆင်ပြေတယ်လေကို့အတွက်လည်းအဆင်ပြေတယ်သူတို့အတွက်လည်းအဆင်ပြေတယ်ဘဲကျော်သမားတွေကိုတနေ့ကို900လောအားကဒီချွတ်သမားတွေဆိုတော့သူတို့တပီ120သူတို့ချွတ်နိုင်တယ်လောက်ပေါ့သမ ्या ရှင်ဒီမှာဆိုလို့ရှိရင်ပဲချွတ်ကြတဲ့လူတွေကဆိုလို့ရှိရင်လူကြီးလူငယ်ကလေးတွေပါတွေ့ရပါတယ်အခုကျမတို့ကလေးတွေကိုပဲချွတ်တာဘာလို့လဲဆိုတော့ကျမတို့မေးကြည့်ရအောင်မနေ့ကြီးပိုင်းចောင်းသွားခင်မမေတို့မိဘတွေကိုကူတာပေါ့တနေ့ကိုသားတို့ဆိုလို့ရှိရင်ဘယ်လောက်လောက်ချွတ်လို့ချွတ်နိုင်လဲအော်တယောက်တည်းကို15ပြီချွတ်နိုင်တယ်သားရော15ပြီသား10ပြီသားရောသား10ပြီချွတ်နိုင်တယ်သား15ပြီချွတ်နိုင်တယ်အော်ဟုတ်ပါပြီအဲ့ဆိုလို့ရှိရင်ဒါចောင်းပိတ်ရဲ့ကလေးမှာပဲဒါလာပြီးတော့ချွတ်ကြတာပေါ့ဟောအဲ့ဆိုလို့ရှင်ចောင်းဖွေးရဆိုလို့ရှင်เนาะဟိုចောင်းမသွားခင်ဒီမှာလာချွတ်တယ်ပြီးရင်ចောင်းသွားတယ်အဲ့ဆိုစာပဲချင်းချက်လဲညညလဲပြီးတော့ဩညကြရဲ့စာချက်တယ်ဟောဟုတ်ပါပြီဟုတ်ပါပြီမိဘဘူးဟောငွေမပါဘူးကို့လက်ထဲရောက်မှာကို့လှုပ်တာ2000တခုတင်ကဘဲကျော်အလုပ်သမားကတော့ရောက်5 60တော့ရှိတော့ပါပဲအချွတ်လာကြပါသူတို့ကဟိုပုံမှန်တော့ရေးမရဘူးလေကိုယ်အိမ်ကိုပြန်ချက်လိုက်လားပြန်ချွတ်လိုက်ဆိုတော့သူတို့ကိုယ်ပိုင်အလုပ်ကလေးတွေလိုဖြစ်သွားတာပေါ့နော်အမဒီကြောက်ချင်လုံးလေးကကြတော့ဘာလို့တုံတာလဲစီဘာပြင်းစီဘာမရနေတာပေါ့တာอ๋อแน่แน่ดิโชว์มาจောက်ดูยีนเน่นูပြီးတော့อ๋อဟုတ်တယ်อ๋ออ๋อเปลี่ยนชွတ်လိုက်တော့อ๋ออ่ะဆိုမချော်ထွက်တော့ဘောအမားတို့အိမ်မှာကြတော့ဒီပဲชွတ်တဲ့ပြင်တခြားဘာတွေလုပ်သေးလဲဒီပဲชွတ်တာပဲပြီးရင်အိမ်ပြန်နဲ့နားရတယ်ဘယ်နှစ်နိုင်လောက်ကစာလာကြဟောအမားတို့ကကြာစောကြီးထားရဲ့ပေါ့၃နိုင်ကိုပြီးစိတ်ကို၃နိုင်ကိုလာလို့ရှိရင်7နိုင်ကြောက်ပြီဟုတ်လားပြီးစိတ်ကို3နာရီလောက်မနက်3နာရီလောက်ထလာရင်နေ့လယ်7နာရီဆိုပြီးပြီ။ဟောအဲ့ဆိုမတို့ဒါပြီးတော့မှာပေါ့။ဟုတ်လားပြည့်တဲ့ရှင်ကျွန်မလည်းသူတို့နဲ့တူတူပဲဝင်ချွတ်ကြည့်လိုက်ပါအောင်မယ်။အမကျွန်မဟိုပဲချွတ်တဲ့ဟာလေးကြာပါ။ဒါလက်နှစ်ဖက်နဲ့ဟာလက်နှစ်ဖက်။အာဟာအာမဲရှာတာပေါ့ပဲဝင်ရတာပေါ့ကျွန်တော်စီမီကျွန်းဘက်ကဝင်ရတယ်လေကိုညာရှာတော့စီမီကျွန်းဘက်ကကျွန်တော်တို့အောက်တန်းကြိုက်တယ်လေသူကအပုတ်အနာစာကြိုက်ပြပါညမပါဘူးလေပြီးတော့ဘလိုပဲချွတ်သမားတွေချွတ်တဲ့ကအခွန်ပါတယ်ခဏလုံးကောင်းတယ်ဩအခွန်ပါတဲ့ခါကျပဲချွတ်သမားတွေတော့ချွတ်လို့ကောင်းတယ်အဆင်ပြေတယ်ဟုတ်ကဲ့ပါအဲအမျိုးသားကတော့သူကဟိုပဲဝယ်
ဟိုငွေစုပေါ့နော်အမကတော့ဒီအိမ်မှာလုပ်တဲ့လုပ်ငန်းကိုဦးစီးတာသူကတော့ဝယ်ပေးပေါ့အဲ့လိုကုန်ကျန်းဝယ်ပေးကုန်ရောဖြန့်ပေါ့အဲ့လိုအေးစလုပ်တော့တော့ဒါအားကျူတာခဲ့ဟာပေါ့ကိုရေလိုလဲအပေါ်မရှိတော့လေသူများစီသွားဟိုဒီရေတွန်းတွန်းပြီးမှလုပ်လုတ်ခဲ့ပြီးမှနောက်ကိုဒီလုပ်ငန်းလေးဖြစ်မြောက်ပြီးဆိုမှကိုကကိုဒီလူတွေဖြစ်လာဟာပေါ့စတော့ဒါကြိုးစားခဲ့ရလားဒါကြတော့ဘာပါအမဘာမှုံလို့ဂျုံမှုပါဩဂျုံမှုဩဂျုံမှုပြိတ္တများရှင်အခုဆိုလို့ရှိရင်တော့နေပြီးသားဒီပဲတွေကိုဒီပါစီတဲ့ကိုထည့်ပြီးကြောတော့ပါဖြစ်ပါတယ်ကျွန်မလည်းဝင်ပြီးတော့ကြော်ကြည့်လိုက်ပါအောင်မယ်ပြိတ္တများရှင်ကျွန်မအခုဒီပဲလေးတွေကိုကြော်ကြည့်ပါအောင်မယ်တားရတော့ဝေးမသွားဘူးပေါ့ထိမ့်ထိမ့်ပြီးတော့ထည့်ရလားဩဒါပြိတ္တအများကြီးကြတော့ဟောပြမှာကြောက်လို့ဝေသွားမှာကြောက်လို့စီဝေသွားမှာကြောက်စီပေါ်ပေါ်ထဲမှာဒါပဲတွေကိုထည့်ပြီးတော့ကြော်နေတာပဲဖြစ်ပါတယ်။ဩအလုံးလေးတွေဖြစ်သွားအောင်လို့ဩမောင်လေးဒါလေးကြပါလို့မှုမှုလိုက်တာဆိုအောက်မှာဘာတွေရှိလို့လဲ။အောက်မှာအချမ်းလေးတွေအောက်ထိုင်နေ။ဩဩအလုံးလေးပါမှာကြောက်လို့ဘေးကိုဟိုဟာဖြစ်လိုက်တာပေါ့။ဘေးကိုဝိုင်းလိုက်တာပေါ့အော်အောက်မှာအချမ်းလေးတွေရှိနေအဲ့ဆိုအချမ်းအော်အချမ်းနဲ့လုံးနေတာအတူဆဲလို့မရအောင်အချမ်းကြဩအချမ်းကစက်လွယ်တာပေါ့နော်ဟာဒါကြလုံးဝအပူလေးတွေပဲအပေါ်တက်နေတာပရိသတ်များရှင်ဒီခုနကြော်ပြီးသားဒီဘဲကြော်တွေကိုတော့ဒီထဲမှာဒီစီထဲမှာလာပြီးတော့စိန်ထားတာပဲဖြစ်ပါတယ်အဲ့ဒါမှသူကစီစိန်ဘဲကြော်လေးဆိုပြီးတော့ကြာတော့ပို့ပြီးတော့ရွှော့ရွှော့လေးနဲ့ပို့ပြီးစားလို့ကောင်းတာပဲဖြစ်ပါတယ်ပြိတ္တများရှင်ခုနစီစဉ်ထားတဲ့ဒီပဲကြော်တွေကိုတော့ဒီစီစစ်တဲ့အထဲမှာဒီလက်နဲ့လှည့်ပြီးတော့ကြတော့စီစစ်လိုက်တာပဲဖြစ်ပါတယ်အဲ့ဒါမှဒီဟိုစာစီတွေကဟိုခါကြသွားမှာပဲဖြစ်ပါတယ်ဟုတ်ဟုတ်ဟုတ်။မိရကြတော့အမဟိုပဲကုန်မဲ့တုံးတာတခြားမတုံးဘူးလား။ပဲကုန်မဲ့တုံးတာနော်။ဟုတ်ဟုတ်။ဒီပြေနောင်စာကကြတော့မကြိုက်တာလားဘယ်လိုလဲမပေါ်လို့။ဩ။ဒါကလေးပေါက်ကကြတာပေါ့နော်။ဩအောက်ကလေးပေါက်ကြီးနဲ့။ဟုတ်ဟုတ်။လောင်စာကလောင်စာရတာပေါ့။တစ်နှစ်စာပေါ့။ဩမှာပဲကုန်ကြဘဲချင်းအပေါ်များရ။ဟုတ်ဝါဆိုဝါကောင်လောင်စာကြတော့ဆောင်ပဲ။ဩနတော်ကြတော့ဆောင်ပဲ။ဩဟုတ်ကဲ့ပါ။အမဒီပဲပုံကကြတော့ဒါတူလောင်ထားရပေါ့တနည်းစာ။ဩမာ။တနည်းဟိုမိုးရွာတော့မစုံအောင်ပြုတ်ပြီးအုပ်ပြရအောင်။ဩမိုးရွာလို့ဒါမိုးရွာလို့ရှိရင်ပဲကအဆိုတတ်ဖြစ်မှကြောက်တာနဲ့ပဲကောင်။အဲ့ပေါ့အဲ့ဒါမီးကြတော့နည်းနည်းဟိုဖြစ်သွားတော့ထိုင်းသွားမှာပေါ့နော်။ဥူသွားမှာပေါ့။အဲ့ဆိုလို့ရှိရင်ဒီဥစားမျိုးမိုးကလေးနဲ့ကိုကအုပ်ပြရအောင်ပေါ့။ဩမိုးလုံအောင်ပေါ့။မိုးလုံအောင်ဟုတ်ကဲ့ပါမာ။ပဲကြော်အမျိုးသားကတော့အဲ့ဒီပဲဘူးစီကြောက်စီစိုးနောက်ဟိုအဲ့လိုပေါင်းကြော်ခေါ်တာပေါ့နော်ပဲမွာကြော်ပဲမွာကြော်ကလည်းပဲတရုတ်ပဲမြေပဲစံအဲ့ဒါထွက်တယ်ဒီကလေးကပေါင်းကြော်ဆိုတဲ့ပဲမွာကြော်ကရှောက်တော့ကြော်ရှောက်တော့ကြော်ကိုခေါ်တာပါလားဖြူရောင်လေးတွေအချားဟာကြပဲဝင်နေကြော်တာလောက်မကောင်းဘူးလူပင်မန်းတာပေါ့နော်အဲ့လိုဒီပဲဝင်ကတုံးလို့အကောင်းဆုံးဈေးနှုန်းကြလဲသူကတက်တာတယ်လေဂျာနာတွေကဈေးနှုန်းကြီးတယ်နောက်တော့ကြော်ရကြလဲအဆင်မပြေဘူးကြော်ကနေကြရင်တော့အဲဂျုံမုံလေးနည်းနည်းထိန်းတာပေါ့စီမဝေအောင်အဲဂျုံမုံလေးနဲ့မွေပြီးနည်းနည်းထိန်းတယ်စားရည်ဂျုံမုံလေးနဲ့ထဲဘူးမထဲဘူးမထဲဘူးအစုံကြွားကြတော့ဘာတွေထဲမှာလဲပဲကံရယ်ကလေးဘက်ရယ်တရုတ်ဩဟောနိုင်တခြားအမေရိကကြတော့ဒီထဲဘက်တစ်ခါရဲ့ရောထဲမှာဒီတစ်ခါရဲ့ရောမှာဩဟုတ်ကဲ့ပဲကြီးအချိန်90ကိုဒီတရုတ်ဘက်ခုနှစ်ပိတ်တာပဲထဲတယ်ဟောဟုတ်ကဲ့ခုနပြောတယ်တရုတ်ပဲကြီးထဲတယ်ကလည်းပဲထဲတယ်မြေပဲထဲတယ်နှမ်းထဲတယ်ပဲကြီးထဲတယ်အဲ့ဒါနဲ့မှဟိုနှမ်းဖြောတဲ့အခါမှာစားလေးနေနေနဲ့ပေါ့နော်နှမ်းနေပါလိပြီးတော့မတော်အောင်စီကိုပူတဲ့ဟာလေးနဲ့ဖြောပြီးမှငွေထဲတာပဲကြံနေဟင်းချုံမုံတာဘာလိဘာမှမပါဘူးနှမ်းနဲ့ပြန်ဆက်ပြပါတော့နော်ဆက်တာမရလိုက်ဘူးနည်းနည်းလေးတော့အများကြီးမရှိဘူးနည်းနည်းလေးတက်ပွက်လာဒါဆိုရင်ဘလောက်လောက်မွေရမွေอยู่อ่ะလဲနှမ်းမို့အတွက်ဆိုရင်ခဏလေးခဏပဲပေါ့เนาะဟုတ်ဩအဆုံးကြောဆုံးတော့ကျွန်တော်ကဟို60လေးအိမ်နဲ့မိသားထုတ်ပေါ့လीအဲ့ဒါနဲ့ထုတ်
ထုတ်ပြီးတော့ကျွန်တော်တို့ဒီဟွာထဲမှာဒီဘီအိတ်ထဲမှာလေကတ်ကတ်တူကတ်တူထည့်ပြီးတော့ပိတ်တာအိတ်ထည့်အဲ့လိုထုတ်ဖို့ထည့်ပြီးမှရန်ကုန်တင်ရအော်အဲ့ဒါပိတ်တာအိတ်ပိတ်တာပဲဆက်အဲ့ဒါပိတ်တာပဲဆက်စားမပါပဲနဲ့လေတကယ်ကိုပဲမူရင်းရတာတိုင်းပဲတကယ်ကိုစင့်စင်လေးနဲ့တကယ်ကိုစားကောင်းနဲ့ရတာရှိတဲ့ပဲကျော်လေးပါဟိုဒါစားထည့်ရတယ်။ဩဟုတ်လားအဲ့ဆိုလို့ရှိရင်ခုနကြော်ထားတဲ့ဟာအတိုင်းပဲပေါ့ဒါရွေးုံပဲပေါ့ဩအဲ့ဆိုရင်ညီမလေးကကြတော့ဒီပြိုကရွေးတဲ့လုပ်တစ်ခုပဲလုပ်တာလားဟိုမှာသွားမချုပ်ဘူးလားဟုတ်ပါတယ်လုပ်တာဟုတ်ပါတယ်哦我先拿他走ဒီရဲ့လောက်ကတော့ခုနပြောလို့ဒီသူများနဲ့လွတ်ပြက်ထားလို့တော့မရောက်ဘောเนาะကိုကမီးရေးထင်းရေးနဲ့ကိုဒီပဲစီပဲစရာမှာစဟိုဘေးစင်မှာဖိတ်မှာတွေရောကိုခယူးဆိုင်ပြရတာပဲခယူးဆိုင်ပြီးစနစ်တကျလုံနိုင်ရင်အဆင်ပြေတာပါပဲသူကဒါပေမဲ့ဟိုကိုင်းမလုံဘူးသူတို့လုံချင်လို့လုံဆိုရင်တော့ဒီလုံကအဆင်မပြေနိုင်ဘူးပေါ့เนาะအော်အမတို့ပဲဂျိုကတော့စားသုံးလူတွေအတွက်နဲ့ရတော့ရဲရဲသူတို့စားအမခံတယ်စီဆိုတာလဲစောင်းစီရဲ့စစ်နဲ့ကြော်တယ်ဝက်စီခဲစီသူတို့ရေတံဘူးစီတွေဆိုတာလဲမထည့်ဘူးအမတို့ကအမခံတယ်ဟင်းချုံမုံကြံတဲ့ဓာတုဗေဒပစ္စည်းဘာမှမတုံးရဲရဲအမခံတယ်တဘာဝပဲဟာလားမာဘယ်နှမျိုးလောက်ထုတ်လဲပိတ်တာလဲထုတ်တပိတ်တာလည်းထုတ်တယ်ပိတ်တာရယ်50တားရယ်50တားရယ်အစိတ်သားရယ်ဩအားဆိုလို့ရှင်ကိုလူတလောက်ကလေးလဲဝယ်လို့ရတယ်ပေါ့နော်ဒီမှာဝယ်ရယ200လည်းထုတ်တယ်ဩ200လည်းလည်းထုတ်တယ်ဩဟုတ်ကဲ့ပါမအဆုံးကျော်ထုတ်လာဒီလိုမျိုးဩဟုတ်ပါပဲမအဓိကတော့ဘဲလဲကောင်းမို့လို့တာပေါ့စီလဲတတ်မို့လို့တာပေါ့လုပ်ငန်းပေါ်လေးစေတနာပါဖို့လိုတာပေါ့အဲဒီကျွန်တော်တို့တန်တရားပဲကျော်ကိုစားသုံးရတဲ့အတွက်စားသုံးတဲ့အတွက်ကျေးဇူးတင်ပါတယ်အထူးပဲကျေးဇူးတင်ပါတယ်ပစ္စည်းကိုလည်းကျွန်တော်အတန်တန်ပြပြအထူးလုပ်ထားပါတယ်အရှိတ်ဆက်ပြီးတော့လည်းပစ္စည်းကိုဒီစက်အကောင်းအောင်လေးလို့လေလူမျိုးဘာသာမျိုးစားသုံးလို့ရအောင်ကျွန်တော်လုပ်ပေးပါတယ်ပေးသမားနဲ့မြန်မာလူမျိုးတို့ရဲ့ရည်ရွယ်ချက်ဝိုင်းမှာမပါမဖြစ်တဲ့လက်ဖက်ပွဲကဒီလဲကျော်လုပ်ငန်းရဲ့လုပ်ငန်းထုတ်လုပ်ပုံစဉ်စဉ်ကိုပြည်သက်တွေကိုရိုက်ကူးတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ရှင်။အခုရှေ့ဆက်ပြီးတော့လည်းမကွေးဒေတာဒေတာဆက်ကုန်ရဲ့အကြောင်းတွေကိုရိုက်ကူးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ထောက်မြော်ကြည့်ရှုအားပေးကြပါအောင်နော်။Hehehe